မင်္ဂလာပါရှင်ဆယ်လီဝါချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာဆယ်လီသတင်းတွေကိုစတင်တင်ဆက်ပြီးတော့မှာဖြစ်ပါတယ်ရှင်ဒီကနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ချက်မပြေတဲ့ဇယုံနဲ့စကားမြောက်စွာရိုက်ကူးခဲ့ပြီးတုံးတက်တိုက်ကြီးဆောင်းနိုင်ကြောင်းခေါင်းယူစွာပြောပြလာတဲ့ဟာတာတျောဆောင်စီစီရဲ့အကြောင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ် ပရိသတ်ကြီးတျောဆောင်စီစီကတော့အမိုက်စာတျောဆောင်ချက်တွေနဲ့အတူခြာရာစကောင်းတွေမှာအကောင်းဆုံးတျောဆောင်နိုင်ခဲ့တာကြောင့်ပရိသတ်တွေရဲ့ချစ်ခင်အားပေးမှုကိုခိုင်မာရရှိထားပါတယ်နော်သူဟာဟာတာလူရှင်တော်မှာတဆင့်ဗီဒီယိုစကားအများစွာရိုက်ကူးခဲ့သူတယောက်ဖြစ်ပါတယ်ထို့ထဲမှာချက်မပြေတဲ့ကာရိုက်တာနဲ့ပရိသတ်ကြီးပန်းစားလာပါတယ် ရှင်နေမှာတော့ကြံမပြေတဲ့ကောင်းလေးဖြစ်နေစီစီကိုပရိသတ်တွေပို့တိခဲ့ပါတယ်ဒီစက်ရောက်ကြောင့်ကိုပိုင်အိမ်ဆောင်နိုင်ခဲ့တဲ့ဒီပြေးလေခဲ့ပါတယ်မတန်ဆွမ်းတွေရဲ့ပုံစံတူတယောက်ဆောင်တာသူတို့ကိုကိုချင်းမစားလို့မဟုတ်ပါဘူးမိသားစုဝင်ထဲမှာမတန်ဆွမ်းတွေရှိသလိုသူတို့အတွက်လည်းတက်နိုင်သလောက်ကူညီပေးမှပေးပါတယ်လို့လည်းပြောလာခဲ့ပါတယ်ရှင်ချစ်တဲ့ပရိသတ်ကြီးအတွက်ပြန်လည်မျှ